ရှယ်လုကမိန်ဆိုင်မှုဖွင့်ဝဲကိုဂွီရိုရီရဆေးယုံမှာဒီဇမလ၄ရက်နေ့ကပြုလုပ်ခဲ့ပြီးအဝါယောင်ကကိုဗစ်-19ရောဂါကူးစက်မှုကိုသတိထားတဲ့နယ်ဆိုတာပြည်သူတွေကိုနှိုးဆော်နေတာဖြစ်တယ်လို့ရှောင်းနိုင်ဒေသကြီးဝန်ကြီးချုပ်ကပြောပါရယ်အပြည့်အစုံကိုတင်ဆက်ပေးပါမယ်။ ရှောင်းနိုင်ဒေသကြီးမှာဒီဇမလ25ရက်နေ့ကအဝါယောင်ကမိန်ကိုစတင်ခဲ့တာဖြစ်ပြီးမြို့တော်ခမရှိမှလည်းမြေဆိုင်ပိုစတာစိုက်ထူခဲ့ပါရယ်။ yellow poster တွေနဲ့ stop covid 19 program ကိုတောက်လျှောက်လှုပ်ဆောင်သွားမှာဖြစ်တယ်လို့သိရပါရယ်။ အဝါယောင်ဆိုင်ပုံမှာပါတဲ့အချက်တွေအတိုင်းသတိပြုလိုက်နာဆောင်ရွက်ဖို့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကတိုက်တွန်းလိုက်ပါရယ်။အဝါယောင်ဟာဒါကျွန်တော်တို့ဒီပြုတင်တယ်ဒီအခြေအနေတွေကိုသတိထားပြီးနေထိုင်ရမယ်လို့ကျွန်တော်တို့ပြည်သူတွေကိုကျွန်တော်တို့ပြောဆောင်နေပါတယ်ဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ရန်ကုန်မှာမြို့နော်မယ်နဲ့နေထိုင်နိုင်ဖို့အတွက်
ီဖြစ်ပါ။ဒါကြောင့်လဲဆိုနှစ်နဲ့ချီပြီးကျွန်တော်တို့ဖြတ်တန်းလာရတဲ့အတွက်ရှိနေဒါပေမဲ့ကျွန်တော်တို့တတိနဲ့လိုက်နာဆောင်ရွက်ဖို့အတွက်မှာအားနည်းနေသေးတယ်ဆိုတဲ့အခြေအနေရှိပါတယ်။ဒါကြောင့်မို့ဒီအားနည်းနေတာကိုပိုပြီးသိရှိနိုင်ဖို့အတွက်ကြိုးပမ်းဆောင်ရွက်တာဖြစ်ပါတယ်။ကိုဗစ်နဲ့ရှင်တွဲနေထိုင်ပြီးတစ်ဖက်မှာလည်းလူနေမှုဘဝတွေဆက်လက်ရှင်သန်မှုအတွက်စ조사ရည်တည်ရမှာဖြစ်တာကြောင့်ရန်ကုန်တိုင်းတိုင်းလုံးကမြို့နယ်တိုင်းမှာအပတ်စဉ်ရဲလိုကမ်ပိန်းကိုတောက်ကြနေတိုင်းဆောင်ရွက်ဖို့ရှိတယ်လို့သိရပါတယ်။ဒါအပြင်ကမ်ပိန်းပြုလုပ်တဲ့အတွက်အကျိုးသက်ရောက်မှုကကြီးမားပြီးပြည်သူလူထုကြားမှာကိုဗစ်ကူးစက်မှုကွင်းဆက်ကိုဖျက်တောက်နိုင်ဖို့ဒီလိုကမ်ပိန်းတွေကိုလှုပ်ဆောင်တာဖြစ်တယ်လို့ဒေါက်တာထွန်းမြင့်ကပြောပါတယ်။ဒီကမ်ပိန်းတွေရဲ့အကျိုးသက်ရောက်မှုကတော်တော်ကြီးပါတယ်။ဒီလိုကမ်ပိန်းတွေမလုပ်ဖဲပြည်သူလူထုကိုအခြေမပြုဘဲပြည်သူလူထုမပါဘဲနဲ့ရတော့ဒီဥစ္စာမအောင်မြင်နိုင်ဘူး။အဲကြောင့်ပြည်သူလူထုကြားရတာကုသမှုကိုပြည်သူလူထုကိုယ်တိုင်ပါဝင်ပြီးဖြတ်တောက်မှရမယ်။ဒါကြောင့်မို့ဒီဥစ္စာကျွန်တော်တို့ပြည်သူလူထုပူးပေါင်းပါဝင်လေ impact ကပိုးပြီးကောင်းလေပါပဲ။ဒီအတွက်ကိုကျွန်တော်တို့ကမျှော်လင့်ထားတာပါ။ကျွန်တော်တို့အတွက်လိုအပ်နေတာကတော့ဒီ COVID-19 ပြည်သူလူထုကြားထဲမှာကုသမှုဂွင်းဆက်ကြီးကိုကျွန်တော်တို့ကဖြတ်တောက်ဖို့အတွက်လိုအပ်ပါတယ်။ဒီ campaign တွေကြောင့်ပဲကျွန်တော်တို့ဒီကုသမှုကိုအခုလောက်ထိရှော့ချနိုင်တယ်လို့ယုံကြည်ပါတယ်ဗျ။အဝါယံကမင်းကိုဇန်နဝါရီလ6ရက်နေ့မှာလဲချက်ထူရန်ဟိုတယ်မှာလှူဆောင်ဖို့ရှိနေပြီး7ရက်နေ့မှာချယ်ရီတင်မော့စိတ်မှာလှူဆောင်သွားဖို့ရှိတယ်လို့သိရပါတယ်ရှင်။ကျွန်မရှူမွားအောင်ပါ။